ແມ່ນລະပါຂະຫນ້າ ပြောနေကြရပြဒါဆိုတာကအချမ်းနဲ့ဖြစ်ပါတယ်သူကသူငခုရှိရင်းစဲအချက်လက်တွေဖြစ်ပါတယ်စူးစီးမှုမရှိပါဘူးရှင်းစဲအတိုင်းရှိနေတဲ့အတွက်ဒီတိုင်းထားလိုက်တယ်ဆိုလို့ရှင်ပြန်ကျင်းနေပါလိမ့်မယ်ဥပမာဘဝင်းကျင်မှာရှိတဲ့သူတွေရဲ့လက်ရှိအသက်ဘယ်လောက်ရှိတယ်လဲဆိုတာကိုဒီတိုင်းရှိနေတဲ့အခါမှာဘာမှစူးစီးမှုရှိမှာမဟုတ်ပါဘူးဒေတာတွေကကိန်းကနန်းဒါမှမဟုတ်လို့ရှင်လဲစာသားတည်တံ
ဒီဒါတွေကိုဒီတိုင်းထားတာကတကယ်မရှိဘူးလို့ပြောချင်တာဖြစ်ပါတယ်။မိတ်ဆွေကြုံမှုကောင်းကြုံမှုနိုင်ပါတယ်။ဒီဒါတွေကိုပြင်ပမှန်ရွာအထိစင်းပြီးတော့ကောက်ပြီးတော့ဘာမှမလုပ်ဘဲဒီတိုင်းထားတာတွေရှိတယ်။ရပူတွေထဲမှာဒီဒါတွေကိုဒီတိုင်းထည့်ပြီးတော့ပေးတာမျိုးတွေရှိတယ်။ဒါမျိုးတွေကအချိန်လွန်ရတယ်၊ငွေရတယ်ကိုဖြုန်းတိနေတယ်လို့ပါပဲမဖြစ်သင့်ပါဘူး။ဟုတ်ကဲ့ပါဒါဆိ
ာပြန်ကြပါတယ် information ဆိုတာက data တွေကို process လုပ်ပြီးလို့ရလာတာဖြစ်ပါတယ်စုစည်းမှုရှိပါတယ်တူရာစုတာဖြစ်ဖြစ်တခြားနည်းလမ်းတွေနဲ့စုစည်းတာဖြစ်နိုင်ပါတယ်စနစ်တကျရှိပြီးတော့နည်းစနစ်ပိုင်းဆိုင်ရာ theory သဘောတရားတွေကိုလိုက်နာပြီးတော့ရလာတဲ့အချက်လက်တွေဖြစ်ပါတယ်လုပ်ငန်းတွေမှာစုပြည့်ချက်ချဖို့အတွက်လှုပ်ဆောင်မှုသုံးဝင်ပါတယ် information ပို့ပြီးတော့စံလေးလေးပို့ပြီးတော့လူတွေနားလည်ရပုံမလွယ်ကူလေးလူတွေရဲ့အုံနောက်တဲ့နှလုံးသားတွေကိုရောက်လေပဲဖြစ်ပါတယ်အဲ့တော့ data တွေကိုစူးစမ်းပါးစပ်ကောက်ပြီးလို့ရှိရင် information တွေရောက်အောင်အချက်လက်တွေကိုပြောင်းလဲဖို့မဖြစ်မနေလုပ်ဆောင်သင့်ပါတယ်ဟုတ်ကဲ့ပါ data နဲ့ information ကိုဥပမာလေးတစ်ခုနဲ့ပြောပြချင်ပါတယ် data တစ်ခုမှာလူပေါင်းစုံနေတိုင်းရတယ်ပေါ့ဗျာအဲ့ဒီတစ်ခုချင်းစီကအချက်လက်တွေဖြစ်ပါတယ်သူကြီးဒီတိုင်းရှိနေတဲ့အချိန်မျိုးမှာဘာမှအတိတ်ပဲကောက်ယူဖို့မရပါမယ်လို့တစ်ခုခုတွက်ချက်ဆက်စစ်မှုတွေလုပ်ပြီးသွားရင်တော့ person with disability အတန်းသွမ်းသူဥယျာဉ်အချို့အသက်ရွယ်လိုက်လူဥယျာဉ်စတဲ့ graph တွေ chart တွေထွက်လာပါလိမ့်မယ်ဒါတွေကခုနကအချက်လက်တွေလို့မဟုတ်ဘဲနဲ့အဲ့ဒီဒေသမှာလူဥယျာဉ်တွေထူထပ်နေတယ်ဒါမှမဟုတ်လို့ရှိရင်လည်းအတန်းသွမ်းဥယျာဉ်တွေညာနေတယ်စသဖြင့်အသင်းအချက်လက်တွေကိုရရှိလာမှာဖြစ်ပါတယ်ဒါတွေက information တွေဖြစ်ပါတယ်အဲ့လိုလုပ်တာကို data analysis ဒါမှမဟုတ်လို့ရှိရင်လည်း data processing လို့ခေါ်ကြပါတယ်တကယ်တော့လူတွေနားလည်မလွယ်တဲ့ data တွေကိုလူတွေနားလည်လွယ်တဲ့ information အဖြစ်ပြောင်းလဲပေးတာပါပဲဟုတ်ကဲ့ပါဒီဗီဒီယိုလေးကိုအနည်းချုပ်ရမယ်ဆိုလို့ရှိရင်တော့ကွန်ပျူတာတွေက data တွေကိုလိုအပ်ပါတယ်ဒါပေမဲ့လူတွေကတော့ information တွေကိုလိုအပ်တာဖြစ်ပါတယ်မိတ်ဆွေရောလူတွေလိုအပ်တဲ့လိုချင်တဲ့ information တွေမပေးမိပဲနဲ့လူတွေမလိုအပ်တဲ့မလိုချင်တဲ့ data တွေကိုများပေးမိနေသလားပြန်စစ်ဆေးကြည့်စေချင်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကမိတ်ဆွေအတွက်အထိုက်အလျောက်အကျိုးရှိစေမယ်လို့ယူဆပါတယ်ဒီလို learning video လေးတွေကို STM page နဲ့ YouTube channel တွေမှာအပတ်စဉ်ပေါ်ပြတော့မှာဖြစ်တဲ့အတွက် page ကို like and share လုပ်ထားနိုင်ပါတယ် YouTube channel ကိုလည်း subscribe လုပ်ထားနိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ပတ်မှာပြန်လဲဆုံတွေ့ကြပါမယ်